မြို့တယ်နှစ်2000ကျော်ပြီဖြစ်သောရိုင်းမီနယ်ရဲ့တာသနာထွန်းကားရာမျိုးအားလုံးပဲမင်္ဂလာပါထောက်မကစင်းကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ရိုင်းမီနယ်ရဲ့အထင်ကရရှိအောင်မျိုးဖြစ်တဲ့ဘုန်းနှဲမျိုးလေးအကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဘုန်းနှဲမျိုးလေးဟာရိုင်းမီနယ်တောင်ပိုင်းလန်ဆန်ခရိုင်ရွယ်လီမိုင်းမှန်တွာလန်46မိုင်ကွာမှာတည်ရှိပါတယ်ပဲလယ်မြေနဲ့ပြင်ထက်3189ဘီခန့်မြင့်တဲ့တောင်ပေါ်မျိုးလေးတစ်မျိုးပါမွန်နယ်မြို့ရဲ့အရှိဘက်မှာတော့နောင်ကျော်အင်းနဲ့နောင်ကျော်ချောင်းတို့ရှိပြီးအနောက်တောင်ဘက်နဲ့မြောက်ဘက်တို့မှာတော့မြို့ရိုးပြက်များစွာရှိပါသည်။မြို့ရဲ့နောက်ဘက်မှာဆိုရင်တော့ဒဂုံတောင်၊မြတောင်၊ငွေတောင်စတဲ့တောင်ကုန်းတောင်စွေများတည်ရှိလို့နေပါသည်။ထိုတောင်များပေါ်မှာတော့ဇေဒီတဆူကျစီတည်ထားကိုကွယ်ထားပါသည်။မွန်နယ်မြို့တည်နေပေါ်မှာစင်ညျျောပုံတရံဖြစ်တာကြောင့်အနောက်ဘက်ပိုင်းမှာပုံမမြင်ပါပြီးအရှိဘက်တို့နှိမ်ဆင်းသွားပါသည်။မြို့ရဲ့အလဲဘဟုမှာဆိုရင်တော့ရခိုင်နယ်ရှင်စောပါကြီးရဲ့ဟော်နန်းဆောင်တည်ရှိပါသည်။မြို့ရဲ့အနောက်တောင်တောင်မှာတော့မြို့သူမြို့သားများအများသုံးဆွဲနေကြတဲ့နောင်မိုရေကန်ရှိပါသည်။မိုးနယ်မြို့ရဲ့အဓိကထွက်ကုန်ကတော့စံစဘာဖြစ်ပြီးတစ်စေး၊အင်တွဲ၊ရှမ်းစီ၊ချိတ်စတာတွေလည်းအများပြားထွက်ရှိပါသည်။အေဂျင်လာတဲ့ရာသီဥတုမိုင်းအုပ်နေတဲ့တောင်မြာတန်းကြီးတွေနဲ့ရှမ်းပြည်နယ်ရဲ့နယ်မြို့လေးဖြစ်တဲ့မိုးနယ်မြို့လေးဟာလည်းလှပစွာနေခြင်းစပွဲအတည်ပါပဲ။မိုးနဲ့တီခဲ့တာယခုဆိုရင်နှစ်ပေါင်း2000ကျော်ခဲ့ပါပြီ။မိုးနဲ့မျိုးတမိုင်းစင်လာမှတ်တမ်းများအရမိုးနဲ့မျိုးမြတ်စွာဘုရားပြိဋိဘံဆံတော်မူပြီးနောက်အနှစ်40ပြည့် BC 504ခုနှစ်မှာစက်ကျော်အမိယာရှမ်းလူမျိုးတအူမှာစတင်တည်ထောင်ခဲ့တယ်လို့ဆိုထားပါဗျ။ပထမမိုးနဲ့ရဲ့တီနေရာကတော့ယခုမိုးနဲ့မျိုးရဲ့အရှိမြောက်ဘက်18မိုင်ကွာမှာတည်ရှိတာဖြစ်ပြီးနောင်လိုင်ကျွော်ရဲ့အရှိရရှိနန္တာပူမှာတည်ရှိပါတယ်။ရှမ်းမသာအရနန္တာပူရဲ့အထိပ္ပယ်ကတော့ကနန်းရေထွက်ပဲဖြစ်ပါတယ်။တဘာဝလျောက်ဖြစ်ပေါ်နေတဲ့ကနန်းပုံတရံကြောက်ဆောင်ရဲ့အောက်ဘက်ကနေရေထွက်ခြင်းကိုအစွဲပြုပြီးခေါ်ဆိုခဲ့တာပဲဖြစ်ပါသည်ဒုတိယမိုးနယ်ရဲ့ဒီနေရာကတော့လေးဘက်လေးတန်းလုံးတောင်တန်းများဝန်းရံထားတာကြောင့်သတုရံဖားမျိုးလို့လည်းခေါ်ဆိုပြီးတီထောင်ခဲ့တဲ့မင်းကိုလည်းသတုရံဖားမင်းလို့ခေါ်တွင်ကြပါသည်အခုလက်ရှိမိုးနယ်မြို့တည်ရှိနေတဲ့နေရာကတော့တတိယမိုးနယ်ပဲဖြစ်ပါသည်တတိယမိုးနယ်ဟာလေမြို့တည်တဲ့ကာလ2500ကျော်ရှိတဲ့စော်ဘားမျိုးဖြစ်တဲ့အတွက်ရှေးအောင်တာတနီကအစာအုပ်တွေဟာလက်ညှိုးထိုးမလွဲကိုတည်ရှိလို့နေပါသည်တတိယမိုးနယ်ဆိုတာကမြို့ကိုနေရာရွှေပြီးတည်ထားခဲ့တဲ့တတိယမြောက်နေရာဖြစ်လို့ပါမှတ်တမ်းမှတ်ရာတွေရဲ့လို့အတိအကျမရှိပဲလက်ဆင့်ကမ်းပြောဆိုမှုတွေအရပထမမိုးနယ်ကတော့ခရစ်တော်မပေါ်ခင်ကတည်းကတည်ထောင်ခဲ့တာဖြစ်ပါတယ်ပထမမိုးနယ်ကနေယခုလက်ရှိတတိယမိုးနယ်ရဲ့အရှိဘက်မှာရှိတဲ့စဲဖဲ့ရွာဝဉ္ဉေစီကိုရွှေပြောင်းပြီးမြို့ပြန်တည်ခဲ့တာကဒုတိယမိုးနယ်ပါဒုတိယမိုးနယ်အနေနဲ့မြို့ရိုးမြို့ရာတွေကတော့အနည်းငယ်သာကျန်ရှိပါတော့တယ်တတိယမိုးနယ်မှာတည်ထားတဲ့ရှေးအောင်စီရီအချို့တွေကိုအစ်စ်လိုပြန်ဖြစ်အောင်ပြုပြင်နေကြတာကြောင့်ရှေးအောင်လက်ရအစာအုပ်ဖြစ်မှန်းတော့မသိကြတော့ပါဘူးရှေးအောင်လက်ရမွေးနေတွေကိုနေပညာတွေနဲ့ထိန်းသိမ်းပြုပြင်ရမယ်ဆိုတဲ့အသေးမရှိတာကြောင့်လည်းဖြစ်ပါလိမ့်မယ်ဒီလိုဆိုပေမဲ့လည်းရှေးအောင်ငွေသက်လက်ရတွေကတော့အများကြီးကျန်ရှိနေပါသေးတယ်မိုးနယ်မြို့ကိုလာရောက်လည်ပတ်လို့သူတွေအနေနဲ့ယနေ့အချိန်ဒီတိုင်းရိုးရာဝတ်စုံတွေကိုအမြတ်တနိုးဝတ်ဆင်နေကြသေးတဲ့တိုင်းလိုင်းတောင်ပေါ်ရှမ်းတွေကိုအများဆုံးတွေ့ရမယ်စီကားလာတဲ့မိုးနယ်စီကလည်းမသွားမဖြစ်ပါပဲကျေယူရစာတောက်ကိုနှစ်သက်သဘောကျသူတွေအတွက်လဲစာတောက်ဆိုင်တန်းတွေများစွာရှိသလိုလက်စလာတဲ့ဟင်းသီးဟင်းရွက်တွေနဲ့ဒေတာထွက်ပစ္စည်းတွေကိုဝယ်ယူရတာသဘောကျတဲ့သူတွေအတွက်လဲအိမ်ပြန်လက်ဆောင်ဖြစ်တဲလို့အကောင်းဆုံးနေပါပဲ။ဒါပြင်တဘာဝတောတောင်တစ်ပင်တွေနဲ့အေးမြကြည်လင်နေတဲ့စက်တော်ရေထွက်ကျိုင်းနောင်ရေတကုန်းဟိုင်းပါရေတကုန်းချာမျိုးစုံနဲ့တင်းမြထုံမွနေတဲ့နောင်ပါရေကန်တို့ဟာလဲဘိုးနှဲမျိုးလေးကိုရောက်ပြီးဆိုတာနဲ့မသွားမဖြစ်သွားကိုသွားရမယ့်နေရာကောင်းနေပါပဲ။မိုးနယ်မြို့တွေနေထိုင်သူအများစုဟာဗုဒ္ဓဘာသာဝင်များပြားလာတာကြောင့်မြို့နယ်မလိုက်အောင်ကိုဖုံးတော်ကြီးကျောင်းနေကြီး16ကျောင်းခန့်ရှိပါသည်။မိုးနယ်မြို့နယ်အတွင်းစည်ဒီပထိုးများလည်းအလုံးများပြားလာပါသည်။မိုးနယ်မြို့နယ်အတွင်းထင်ရှားတဲ့စည်ဒီပထိုးတွေကတော့နှကြိမ်ရှိစုစည်ဒီ၊ဥရှိအောင်စည်ဒီနဲ့စင်အောင်စည်ဒီတို့ပဲဖြစ်ပါသည်။မိုးနယ်မြို့လေးစီကိုတောင်ကြီးမြို့ကနေသွားမယ်ဆိုရင်၄နာရီ၊ရွာကောင်မြို့ကနေသွားမယ်ဆိုရင်တော့၅နာရီကြာကားမောင်းရပါသည်။တောင်ကြီးဟိုပုံ၊လွိုင်လင်း၊နတ်ဆန်မိုးနေရေကတလန်နောက်ထပ်တလန်ကတော့လွိုက်ကောစီဆိုင်စိုက်ခေါင်းမောက်မေမိုးနေလမ်းပဲဖြစ်ပါသည်။တောင်ကြီးလမ်းကနေလာမယ်ဆိုရင်တော့မိုးနေနယ်ဆက်ကြော်ပြီးတာနဲ့ကြာဘူးနှစ်ပွင့်ကိုစတင်တွေ့ရပြီဆိုရင်မိုးနေမျိုးလေးစီကိုရောက်တော်မှာပဲဖြစ်ပါသည်။ဒါရောက်လေပဲသူတွေအတွက်စားတောက်နေထိုင်တဲခိုးဖို့ရအတွက်လေမိုးနေမျိုးလေးတွင်ဘုံကြီးเจ้าနေနဲ့တဲခိုးခန်းတွေလည်းရှိပါသည်။မိုးနေမျိုးလေးကိုရောက်ပြီဆိုတာနဲ့မနက်စာကိုမိုးနေစီတဲ့သွားအရသာဆုံးလင်လာတဲ့ရှမ်းရိုးရအစားစားတွေဖြစ်တယ်။ငါထမင်းချင်းရှမ်းတို့ဘူးနွေရှမ်းခေါက်ဆွဲရန်ကောင်ညင်းနဲ့တို့ဘူးနှစ်ပြန်ကျော်စံချိုအီလူလိုရိုးရစားစားတွေကိုစားဖို့နေ့လယ်စာနဲ့ညစာကိုတော့ထမင်းဆိုင်တွေနဲ့စားသောဆိုင်တွေလည်းရှိတာမို့ပူစရာမလိုလာပါဘူးမိုးနယ်မြို့ကပြန်အိမ်ပြန်လောက်ဆောင်တွေကိုအမှတ်တရအနေနဲ့တည်ဆောင်သွားလို့သူတွေအတွက်
မော်နယ်မြို့ရဲ့အဓိကအထွက်ကုန်ရှမ်းလျာစွန်းအုပ်ကတော့မြို့ရဲ့အမတ်တရပစ္စည်းအဖြစ်ပေးရဖို့ရအကောင်ဆုံးပါပဲ။စွန်းအုပ်ပြုလုပ်ပုံအစဉ်စဉ်ကိုလည်းစိတ်ဝင်စားသူများအနေနဲ့လည်းတွားရောက်လည်လာနိုင်မှာတည်တယ်။မော်နယ်မြို့လျာရခင်ကားဆိုရင်ယခုတက်ပုံမှုပြီးတစ်ပင်တတော်ရီပေါ်များအုပ်ဆိုင်နေကြတဲ့မြို့လေးတစ်မြို့ပါ။ယခုအခါမှာတော့နေကမဟုတ်တဲ့လောဘတားကောင်တို့ရဲ့မတရားလောဘတွေကြောင့်လွန်ခဲ့တဲ့ဆယ်စုနှစ်ကလေးကတစ်ပင်တွေခုတ်ကတရားမဝင်ခိုးထုတ်မှုတွေကြောင့်ဘာမှမကြံတလောက်ပဲဖြစ်နေပါပြီ။နေထိုင်တဲ့လူမျိုးများစုကတော့ရှမ်းလူမျိုးတွေဖြစ်ကြပြီးလွန်ခဲ့တဲ့ဆယ်စုနှစ်များစွာကတည်းကနေထိုင်လာခဲ့ကြတဲ့ဗမာတရုတ်အိန္ဒိယလူမျိုးတွေဟာလေနေထိုင်လာတာကြာမြင့်လာတာနဲ့များသူတို့ကိုယ်တိုင်လည်းမိုးနေသားတွေတိုင်းနေထိုင်စားတော့ရင်ရှမ်းဘာသာစကားကိုတော့သူတို့ရဲ့နေစဉ်သောဘာသာစကားဖြစ်အသုံးပြုကြပါတယ်။နောက်ပိုင်းနှစ်တွေမှာတော့မြေပြတ်မှရွှေပြောင်းလိုသမားများနဲ့ယူနန်နယ်မှာကိုကန်တရုတ်များဟာလေမိုးနေမျိုးတွေအတော်လေးအခြေချလာကြပါတယ်။မိုးနေမျိုးလျာဟိုယခင်ညောင်ရန်ကုန်းမောင်ခေကတည်းကဗမာပြည်တွင်လည်းအဆက်ဆက်ရှိခဲ့တဲ့စော်ဘားမျိုးလေးဖြစ်တာမို့ဗမာရင်ကျေမှုတော်တော်များများရဲ့လွှမ်းမိုးခြင်းကိုလည်းခံထားရပါသည်။မြင်သာအောင်ပြောပြရမယ်ဆိုရင်မျိုးထဲမှာနေထိုင်ကြတဲ့အဘိုးအဘေးတွေရဲ့နာမည်တော်တော်များများဟာမြန်မာနာမည်နဲ့ဖြစ်နေတဲ့အပြင်ရှမ်းလူမျိုးတွေရဲ့နာမည်အများစုမှာတက်လေရှိတဲ့နန်းတွေဆိုင်တွေတောင်မထည့်ကြတော့ပါဘူး။မြန်မာနာမည်ပေးခဲ့ကြတက်ခဲ့ကြတာဟာအတင်းအဖိနှိတ်ခံရလို့တက်ရတာမျိုးမဟုတ်ပဲရင်ကျေမှုတွေဆက်ဆက်သွားကြတာပဲဖြစ်ပါသည်။မိုးနဲ့မြို့လေးရတကယ်တမ်းမှာတော့အေဂျင့်တိတ်ဆိတ်လာသလိုနေထိုင်မှုရလည်းအင်မတန်ကောင်းသလိုဘာသာတရားရေးမှာဆိုရင်လည်းအလွန်ကန်းရှိုင်းကြသလိုအလိုတန်းပမာလေးလွန်သွားမှတရားတရားထက်တန်ကြသူတွေပါဒါပြင်တဘာဝတရားကြီးကချင်းမြင့်ပေးထားပြန်တဲ့ကြည်လင်လှပတဲ့ကောင်းငင်ပြပြကြီးကလည်းရှိနေပြမှာတည်တယ်ဆိုင်လန်းဆိုပြီးတဲ့လဲကွနေဒေါ့တွေရေကန်တွေနဲ့ရေတကုံတွေနဲ့ရှေးအောင်ဘုရားစီတွေရှိနေတည်တဲ့အပြင်ယူသားဖော်ရလာတဲ့မြို့ကန်တွေကလည်းရှိနေတည်တာမို့တခါတခေါက်တော့မိုးတဲမျိုးလေးစီတွားရောက်လေပဲပို့ရအတွက်အကြံပြုလိုက်ရပါတယ်အဆုံးထိကြည့်ရှုပေးခဲ့ကြလို့အားလုံးကိုကျေးဇူးတင်ပါတယ်